ตัวเช่นอันนั้นไม่รู้อยู่ยังบ่อยู่ยังเลยซ้ำอันนี้อันนี้ไม่สมัยนั้นไม่ได้ป้องเลยอย่างเงี้ยเลยซึ่งว่าเอ้าเราเนี่ยสาวเด็กออกมาเราเยี่ยชาเลยเนี่ยอันนี้ไม่สมัยเราก็เอ้ยอันนั้นเออตุ้ยเสียเอ้ยอันนั้นอันไม่ไม่อยู่เลยเอ้ยนั่นไม่ก็เอ้าเราตัวเอ้ยอันนั้นเออเราไปได้เลยซึ่งว่าอันนี้จังเลยตัวเจ้าเราไปไปไหนแล้วไม่ติดเลยจังเลยนั่นไม่เลยไม่ไปได้เลยแต่คนนั้นไม่เจอเลยจังนั้นไม่เจอเลยเพราะสมัยนี
ဒီကျွန်တော်နာမည်ရေးမဟုတ်ဘူးကောနော်အေနုံကအဲ့ဒီဟိုအနော်နီမတ်ဆိုအနော်နီမတ်ကအတူကအေနုံဆိုတော့ကျွန်တော်တို့ဟာတော့ခုခုလို့တဲ့လူကတော့အနာမည်မသိတော့ကျွန်တော်လည်းမသိတော့လေမသိတော့အတူကအနော်နီမတ်ဆိုပြီးတော့အဲ့လိုတင်ထားတယ်သူကထည့်လိုက်တာသူကထည့်လိုက်တာထည့်လိုက်တော့အဲ့ဒီရှင်ပေါက်သွားအောင်ဟိုလူတွေကြားထဲမှာကြားတော့အဲ့ဒါနဲ့ကျွန်တော်လည်းနောက်တော့ဟိုမာဆာဦးလက်ထက်ကဟိုတရားဝင
ก็นําไปเยอะเยอะนําไปเยอะเยอะเลยทําอ๋อเยอะเลยทําอ่าตอนนี้ก็ได้ปีเนี่ยพี่ฮาตอนตอนนี้ขอเลยเปิดตัวพี่ถ้าแต่ไม่รู้เนี่ยนะเยอะอ่ะสิเดี๋ยวเยอะเลยอยู่เลยอ่ะอ๋อมีอยู่อําเภอก็อยู่เลยอยู่ได้บ่เนี่ยไอ้เตี่ยวๆก็อาจารย์ตังเงินเชิญรู้ไปเปียวอะเยี่ยงซุงตังเงินเชิญบ่ตัวอ่ะไว้สินซาพี่ล่ะแล้วสรุปไอ้โหลเฮ้ยมาว่าบ่ไปถ่มเลยสรุปไม่เชิญนําไปแล้วอยู่อ่ะบ่อยู่อ่ะเลยส
lu yi cha ye de no ni ba so du ba ka anon tu shi ya anon myous a ni no ni ba ka a la go tu anon bo a lu pe lai de so a ne chan le tabo cha a lu hu ba ni nya le ma ti bu le chan le na me le ma pe de bu le a ko na me ya le di chang na me ya le ho a sin ma pi lu tin na bo no tu ya le so lo na me pe de so a la chan le anon lu pe lai so lo be de me ji me lo ka me shi chan ตะจีนยีราเลยเบเรมาไม่มีเกราเลยเนาะก็ยีมายีราไปซออสุรนำเลยไอ้เลยไปเลยก็บ่ไปอ่ะตนเราซ่าลงตรงว่าจ้ะเราเลยบ่ามาเลยไม่ติดอยู่เลยตะจีนเนาะยีเลยนะยีพี่อเปาะลงเลยไอ้ฟลูดี้ซื้อหานี่แหละเว้ยตะไงจีนเนี่ยไดมอนด์บีลงจ้ะลงจ้ะนะว่าไอ้ละမျိုးโหดีกว่าก็ไอ้คอปี้ดิบ่ไอ้คอกูดิเนี่ยตะคิดบ่เนาะだแม้ตรุเลยจุติญาหาบ่จะไปแล้วสรเอาไอ้กันนี่เว้ยดูดูติดตัวซะเลยขึ้นน่ะเออဥလာนี่ก็บ่รู้ติหน้าเราดิโหดิดิอันตัวเนี่ยติပြီးတော့ကျွန်တော် join ပြီးတော့ခွေထုတ်ပြစ်သွားကြတာဟုတ်ဟုတ်တယ်ကျွန်တော်တချင်းကိုကျွန်တော်ရက်ွက်တွေထဲမှာကျွန်တော်ပြန်ကြားရလေထီတယ်တွေဖွင့်လာတွေပါအခစ်တွေကကျွန်တော်လည်းကြားရတယ်ကျွန်တော်လည်းမသိဘူးကျွန်တော်ချင်းမလည်းသူတို့မသိဘူးအခစ်တော့ရှိတာပေါ့ဟုတ်တယ်အဲ့ဒီချင်းမရှိဘူးဦးလေးခွဲသွားရည်ဆိုကိုအစိုးဆုံးပဲတော့ပြောရမှာဦးလေးခွဲသွားရည်ဆိုလူတိုင်းတော်တော်များများကြားဖို့မှာပဲလေကျွန်တော်ချင်းပြန်ဆိုနေရအဲ့ဦးလေးခွဲသွားရည်ဆိုနေရတယ်ကျွန်တော်တွေ့တာပဲဆိုတော့အဲ့ချင်းဆိုကျွန်တော်ခွေလည်းမထည့်ဘူးဟုတ်တယ်အဲကျွန်တော်ကအဲ့ဘုတော်စင်စမရโอ้ไอ้พวกนี้เลยจนอํานาจไอ้ตะเจี๊ยตะยอษายีท่าน่ะอเปาะยีท่าป่ะโหเจ้าน้องอ่ะเนเน่ไอ้ตะยอษาป่ะอสาอ่ะไอ้ยีท่าน่ะไอ้ฉินเนี่ยจนฉินมันไม่ตีจ๋าจนฉินมันไม่ตีอ่ะဆိုရင်ไอ้โอเล่กวนตัวนี้ဆိုရင်ไม่ตีจ๋าจนฉินมันไม่ตีอยู่แล้วนอกတော့โหอตรีเนี่ยดาบะตะชาจีนี่ก็ตีจ๋าไปแล้วเอาไปเอาไปชุบเลยโอเล่ก็ไม่เปาะเลยก็กําลังตีไล่ไปฉินเนี่ยมินมีเล่และเป็งตัวแม่ๆပြောရင်ไอ้ထဲမှာဟိုအက်တာဖြစ်တယ်သူတို့ရုပ်ရှင်ကားတကားနေတော့အဲ့လောက်သူတို့ထက်ထားတာအဲ့ရုပ်ရှင်ကားရဲ့အကူကတော့ကျွန်နာမည်တော့မသိတော့ကုထုခန့်ကျော်လားသူတော့အဲ့လိုကျွန်တော်အရင်တော့ကြားခွေးတယ်သူနေပွဲတွေပါအဲ့လိုတခါတည်းသူစိုးတယ်လို့ပြောတယ်ကျွန်တော်ကမတွေ့ဘူးအဲ့လိုသူပြင်းလို့တော့တချို့ကထင်တယ်လို့ပြောတယ်ဘယ်လိုလို့ကြည့်လိုက်ရင်ဒီသင်းကိုအမ်ဘီယူရိုက်ထားလို့ဖြစ်တယ်အဲ့တကယ်လည်းတချင်းနဲ့သွားပြီးနည်းနည်းသွားကြိုက်နေတာပေါ့ဟုတ်တယ်ရည်သားတော့လားတော့အဲ့တရည်သားဆိုပြီးဟောကျွန်တော်အကြောင်းတော့ရည်ထားတာပဲအပြော်အပြော်ရည်တာဟိုအကြောင်းအကောင်ပါလေအဆောင်အကောင်ပါလေအဲ့ကျွန်တော်တဘုံမကြဘူးပေါ့ကျွန်တော်တကယ်ချင်းကိုတက်ခွဲပါညာပေါ့ဆိုတော့အဲ့ဒါသူ့ကိုတယောပြီးညောင်းချင်သွားဆိုအဆောင်ရှိမှလေဩအဲ့လိုဆိုဖို့ရည်ထားတာအပြော်ရမ်းစင်းဟုတ်တယ်အပြော်ဆိုတာဒါတော့ကျွန်တော်စဉ်းစားသေးတာမေ့နေချင်ခဲ့တာဟုတ်ကောကိုရတဲ့ဘောတော့မစင်စားဘူးဒါပေမဲ့အဲ့ချင်းကိုကိုတချင်းမှတော့သိစီချင်တယ်မှန်တာပြောရင်တော့ကိုရထားတာကိုတချင်းဆိုတာလေးတော့သိစီချင်တာပေါ့နော်ဆိုတော့ကျွန်တော်နောက်ပြန်လေတော့ B ဆိုပြီးထွက်တော့အဲ့မှာကျွန်တော် music အနေနဲ့အဲ့လိုထည့်လိုက်သေးတယ်ဟိုအိုလီကောတော့ရေမစိုးဘူးစာသားမစိုးဘူး
ူမျိုးစစ်အနေနဲ့ပဲအဲ့တွေ့စေရုပ်ထည့်ထားတာအဲ့လိုလုပ်လိုက်တည်ဟုတ်အဲ့ဒီကောင်ကကျတော့ဟိုဟာစင်နာဖြစ်လို့စင်နာပဲဟုတ်တယ်စင်နာစင်နာရရနေမရဘူးစင်နာလည်းမရဘူးအဲ့ပေါ့တင်းတယ်စင်နာတင်းသေးတယ်အဲ့ပေါ့မရကျွန်တော်မမရကျွန်တော်မှစင်နာမရတာနှစ်ပုတ်ပဲရှိတယ်အဲ့တပုတ်ရဲ့အတွေးနဲ့ယူဆိုတဲ့အပုတ်ဟုတ်ကဲ့ဟုတ်ဆိုအဲ့မှာလည်းတက်တယ်ဆိုရင်စလုံးပါလို့ကျွန်တော်ကရင်တော့တခါတည်းနဲ့ကတက်ပြလိုက်ချင်တယ်အဲ့လိုတကယ်ကျွန်တော်ရေးတော့မှအဲ့လိုရေးရပေါ့လူငယ်မှုပေါ့ဟိုကောင်းမလေးစိတ်နာလို့ဟိုသူ့လည်းတက်လိုက်မယ်ကိုယ့်ကိုယ်လည်းတက်တည်လိုက်မယ်အဲ့လိုနေရာလုံးကြည့်တော့နားအေးတယ်ဘာဒီမှခွဲလို့မရတော့ဘူးပေါ့အဲ့လိုဒိဗယ်လိုရေးထားတာဆိုတော့အဲ့တော့ကျွန်တော်စင်စာမင်းကတော့စာသားပြောင်းပြီးဆုံထားတာအတွေ့နဲ့ယူမှာဟုတ်အဲ့ဆက်သွားပြီးပို့ဆက်သွားပြီးတော့ဘယ်နဲ့ဒီလောက်ကြာမှ official ကိုထွက်လို့ရတာလဲဟိုလောက်ပေါ့နည်းနည်း3နှစ်လောက်တော့ကြာမှမသိဘူးကျွန်တော်ထွက်တာကဖြစ်တဲ့ပုံမျိုးဆိုပြီးထွက်တာရေညီမလေးတို့အခွေရက2010လောက်မှထွက်ရတာဟုတ်တယ်အဲ့လောက်ကြာမှတရားဝင်ထွက်တာကျွန်တော်တို့တကယ်တော့8လောက်9လောက်တည်းကလုံနေပြီဟုတ်တယ်ဟုတ်ကဲ့ not a say နေပေးပါနေကိုလည်းကူမပြောင်းမနိုင်ချင်ရောတမင်တမင်ကြီးသုံးမယ်လို့လို့ဘယ်ထင်မလဲမသိဘူးလေကျွန်တော်တို့ကတချင်ပဲလုပ်ချင်တာဆိုတော့အဲ့လိုအဲ့လောက်ကြာလေကျွန်တော်ခုဒီရန်တော့ဘယ်လိုပြောမလဲတိတ်မသိတာလည်းပေါမှာပေါ့ကျွန်တော်တို့ဒီဒီတာပဲလုံတချင်လုပ်တာလောက်ပဲသိတော့အောင်မြင်မယ်လို့တော့မသိဘူးလေဒီရောက်တော့အောင်မြင်မယ်လို့တော့မသိဘူးအစားလို့တာကအပျော်ပုံစံတော့ပဲဆိုရေးပြီးဆိုတဲ့တကယ်ချင်းတွေကိုပေးနှားထောင်းတယ်အဲ့ကနေပြန်သွားတယ်ပုံစံ